မင်းကလေးမားနေပါလားကလူတွေမှာရှယ်ထားပေးတယ်ဟုတ်ကဲ့ကိုမိမိမင်္ဂလာပါဗျာနော်ကျေးဇူးပါမိတ်ဖဲနဲ့အားပေးနေတာကိုရေးအောင်ကြီးကျေးဇူးပါနော်တဲကြီးဘလောက်လဲတဲကြီး17ပါထပ်ပိုင်ဦးညီလေးရေနော်ရှားမလားညီရေမရသေးဘူးဗျာကိုရေးရခဲ့မယ်အမတ်ပြန်ခဲ့ဦး6ခါရရှယ်ပေါ်လာတယ်ဟုတ်ကဲ့ဇင်မောင်ကိုဇင်မောင်ရေရှယ်ပေါ်ပါတယ်နော်ကောင်းချုပ်ပါရင်တော့ဝနာနဲ့ဆက်ရင်ကွက်တီပဲတဲ့ဟုတ်တယ်ဗျဝနာတို့ကင်ရီတို့လည်းခိုင်းရောက်လာဆိုတော့ကောင်းချုပ်နဲ့မိုက်ရနော်ကဲလက်အော်ပါကျွန်တော်တို့ပူပူကုံစားပင်လှည့်ထိုးထားပြီမာတင်လိုက်ပြီကန်ခွဲပြီဟောမာတယ်လက်အော်ပါပဲနော်ထိုးကြွေးလိုက်လို့ပြောပေးပါတဲ့အိမ်သားတဲ့ရေနဲ့သွားစေလို့မตาလေးရေနော်ကိုပကင်ဟုတ်ကဲ့ပါဇင်မောင်ရေကျေးဇူးပါနော်အကိုကြည့်နေပြီနော်ဟုတ်ကဲ့ပါကူဘူ18ပေးပြီတဲ့ဟုတ်ကဲ့ပါဘောစီရေနော်အတန်မလာဘူးတဲ့ဟိုလာပြီးရပ်တော့အတန်မလာဘူးဟုတ်လားကောင်းပါနဲ့ကြာချီကိုပကင်ကောင်းပါလေးမှတ်မယ်ဖြေတယ်အဲ့လိုမဟုတ်ပါဘူးညီလေးရေနော်ကူဘူကြာချီအားပေးနေပါတယ်ဟုတ်ကဲ့ပါပွဲစပါတော့မျိုးတဲ့စနေပြီလေညီလေးကျွန်တော်လဲချင်းခတ်ခြင်းလို့ပါအကိုရေးတဲ့ညီမလေးရေးလို့မနောက်ပါနဲ့လို့ไอ้ไทอ๋อญาติญีมิงลาบาเนาะไอ้ไม่เปียวเองป่วยโหจี้โหเฟกขอบาเด้อเนาะไอ้ไม่เปียวเองเฟกขอบาเด้อเนาะชิมมวยเลี้โหจี้บาเด้อแกโทราบีจาฉิตะลงฉะเบบีปุปุมาเนไลบีจาฉิก้องมาเด้อแกเฮ้ชูไทมาฮะเนาะออนี่เลยเปียบะดู้โหอาเปโลอาเปมาบู้คว้าออนี่ล่ะไอ้มาပြောတော့နော်ဟုတ်တယ်ကြာရှိတော့ဘက်ကရှယ်ထားတယ်နော်တဲ့ဖုံးပြီဟာဟုတ်ကဲ့ပါကျေးဇူးပါညီလေးနော်ပူပူကချုံမထိုးသေးတာလားတဲ့ဟုတ်တယ်ဗျကဲပူပူရဲ့ကုံစားပစ်ပေါက်သွားခဲ့ပြီဗျမန်းတွေကြော်တယ်နော်တဲ့ညီလေးရေရုတ်တရက်ဆိုတော့ဒီမှာနောက်ဖုံးတစ်လုံးနဲ့ဖတ်မှာပဲမန်းအကုန်ဖတ်လို့ရတယ်ညီရေဒီလက်ရှိလွင့်လာတဲ့ဖုံးကနေဆိုရင်ဖတ်ရတာအဆင်မပြေဘူးနော်ကြည့်နေပါတယ်လို့တဲ့ဟုတ်ကဲ့ပါစန်းချစ်ကဲအဝင်လောက်ပဲလာတော့မယ်ဆယ်တော့ဝေးပြီကဲကျွန်တော်တို့မြန်မာတော့စတင်လို့အမတ်တွေဥဆောင်လိုက်ပြီဗျာနော်ဒူးလက်မို့လားကိုကြီးအမတ်ဒူးလက်ပါဘေးကြီးမထွက်မှဆိုလို့ဘောစီရေချုံမထိုးသေးဘူးတန်စီမဲကင်တာလေးညီလေးမင်္ဂလာပါဘောလုံးပွဲတွေလဲတဲ့လိုင်းလွင့်ပေးပါတဲ့တွင့်ပေးမယ်ညီမလေးရေလွင့်ပေးမယ်နော်ကောင်းနဲ့တိုက်တယ်ပြီးသွားပြီအိုးအတန်အဆင်မပြေဘူးညီလေးတဲ့ဟုတ်လားကိုကြီးဝနမလာဘူးလားတဲ့ဝနမတွေ့မိဘူးဗျအကြောင်းသားတို့နဲ့တော့ပါလောက်တယ်เนาะထော်လီကွေးမှာရှိလောက်တယ်ပါလာပါတယ်ဝနเนาะကဲထိုင်းစားပစ်ပါเนาะကျွန်တော်တို့လက်တူးပါဗျဂျာချစ်ချပေးတာပြီပူပူမာနေလိုက်ပြီဂျာချစ်ကောင်းပါလေရှမ်းတွေကဘေးကြီးခေါ်နေတာလားမသိဘူးတဲ့မဟုတ်ပါဘူးဗျမြန်မာဘက်ကပဲထွက်နေတယ်ပါကြီးရเนาะချုပ်ထိုးရင်ပွဲကရတယ်ပြီးနေပြီလို့တယ်ဟုတ်တယ်ကိုတက်ရေနော်တူးလက်ပါခိုင်းမြန်မာပွဲလားဟုတ်တယ်ညီရေခိုင်းမြန်မာပွဲပါနော်ကန်ခွဲပြီးကောင်းလိုက်တာဗျာနော်ဟိုဖိုင်တာလေးရတယ်နော်လောင်းလို့ရလားတဲ့ဖြိုးလေးဟုတ်ကဲ့ကျွန်တော်လက်ရှိအမှန်လေးကတူးလက်ဆိုတော့ကျွန်တော်တို့လက်တူးဆိုတော့လောင်းလို့အစင်မပြေသေးတော့ဘူးနော်အတန်တအားတိုးနေတယ်ညီတဲ့ကိုကြီးနောက်နေတာလားလို့မြန်မာကွာတယ်ဟုတ်ပါတယ်ဗျာနော်မြန်မာကွာပါတယ်မင်းသားကြီးပွဲကိုပြီးသွားပါပြီနော်မင်းသားကြီးပွဲရတော့ကဲလက်တူးပါဆော့ဟိုရာပြီးပူပူမိသွားပြီမာနေလိုက်ပြီဂျာချီကဲဒီလုံးလုံးကိုချော်ပုတ်လိုက်တဲ့တော့ကျွန်တော်တို့1 2ပါအမှတ်ကတော့နော်ကဲဂျာချီရဲ့အသက်ချင်းကတော့ပြက်ယွင်းသွားတဲ့အတွက်ကျွန်တော်တို့ရှမ်းဘက်ကတမတ်တက်သွားပြီဗျ1 2ပါနော်ကျွန်တော်တို့ပြီးကျွန်တော်ပြိဿတ်တွေမျက်စိအစာကျွေးလို့ရအောင်လို့ကျွန်တော်ရှမ်းမလေးတွေလည်းပြပေးမယ်နော်အားပေးနေတယ်ဟုတ်ကဲ့ဖြိုးလေးကျေးဇူးပါနော်ကြာချီဒီကိုယ်တိုင်းမဲ့တည်သွားပြီးတော့ပုတ်တယ်ကောင်းပါလေပြန်မိသွားသေးတယ်ပူပူမာနေလာပြီကြာချီကောင်းလိုက်တယ်ဗျာအတူဆက်နော်ကျွန်တော်တို့မင်းနဲ့ဖွဲ့ဖို့မင်းတို့ဘေးချင်းဆွဲချင်းတမန်နှမပေးလာပီပီလေးနိုင်နေဟုတ်တယ်ဗျာနိုင်မယ်ကိုယ်လက်နဲ့တမန်နှမပေးလာကောက်လို့ပြောပေးပါဟုတ်ကဲ့ပါလက်နဲ့ကောက်ပါတဲ့နော်လက်နဲ့ကောက်ပါတော့မှာဗျာခိုင်းမလေးတွေရှိရနော်ခိုင်းမနော်ခိုင်းမလေးလည်းရှိတယ်ပူပူစားပေးလေးတစ်ချက်ရှိုးပါဆွဲချင်းဆွဲလို့အရင်တို့ထပြီးအားပေးနေတာပါတဲ့ဟုတ်ကဲ့ပါထက်ထက်လိုက်နော်နည်းနည်းအော်ပေးပါဦးနဲ့အတန်တို့နေတယ်မလုံးပါနဲ့လို့ကိုပူထွန်းရဲ့အတန်နေဝင်နေပါပြီလို့ချေပုတ်ချလိုက်ပြီပါလာခဲ့ပြီကြာချင်းနင်းနေကောင်းပါလေကဲကျွန်တော်တို့ခုနောက်ပိုင်းကျွန်တော်တို့ပူပူကချုပ်ကိုတော့သိအားမကိုတော့ဗျပိုင်ငါးပင်နစ်ဆိုရင်တော့ဂုံစာပင်နေပုတ်ချင်းနေနေပဲအလုံးလုံးနဲ့တွေ့ရတယ်ပေါ်တော့ဒီနှစ်ကိုတဲ့
28 minit de hoke ba myanmar rue nai mi de thai rue tan go hoke ba lo bai bu nan ga sham ma rue ba de a yi ne lo cho de no de thai ma rue de hoke ba lo chano ni ni ba be no ba le ma phyauk khan de hla nei to sa ကဲကျွန်တော်အမှတ်ကတော့နေတော်ဆန်ကျွန်တော်တို့เนาะကျွန်တော်တို့ဒီတော့ဖတ်တရမှာတမတ်သုံးမတ်တမတ်ပါခရီးသွားစင်တာလားဒီအတွက်ဒီအတွက်တော့ကျွန်တော်တို့မနေ့ကမှဖတ်တရမှာကျွန်တော်တို့เนาะအပန်းဖြေနေတဲ့ကျွန်တော်တို့စမ်းရည်လိုအေးများတဲ့အထာလေးတွေနဲ့ထွင်နေစင်းပြီဒီမှာအေးစေးစေးလာခတ်နေတာပါเนาะကဲထိုးတာမြမီမာနေလာပြီကန်ခွဲတယ်ကောင်းပါတယ်ငါရလားလောင်းညင်လို့တယ်ဘယ်ဘက်လောင်းညင်လို့လဲညီလေးစကိုင်းစကိုင်းကောက်ကိုဟိုင်းပေးပါနော်ချင်းပွဲမပြပဲထိုင်းမတွေပြပြီးလို့ရလားပြတယ်မလုံးပါနဲ့လို့ထိမအောင်နော်မလျှော့ပါနဲ့ကိုတင်းပြီးတော့ဖတ်တာပဲကြာချီကဲမိသွားပြီဗျာဟောင်းပါတယ်မြန်မာလိုပဲမှတ်ပါဗျာတဲ့ဟုတ်ကဲ့ပါပိုက်ပေါ်ပဲတင်လေမကြိုက်တော့နင်းနေတော့တည်ရေးကြိုင်တော့ထိုင်းနေရဆယ်ပါဗျာနော်ကျွန်တော်တို့ချစ်စွာသောပရိသတ်ကြီးပြီးတဲ့အချိန်မှာထိုင်းနေရတော့ချင်းစကတ်ပြီးဆိုကနေဘဲချေကွင်းညာချေကွင်းဘဲချေကုံညာချေကုံနော်ကျွန်တော်တို့အစစရအောက်ချေရတော့နိုင်ပြီးသားဖြစ်ပါတယ်အိတ်ချင်းပြေရှမ်းမလေးတွေပြပေးပါဟုတ်နေဟုတ်ကဲ့ပါပြပေးပါမယ်နော်ကြာချီကဲကြာချီရှင်းစင်နေနေမှာတော့ရင်ခွင်ကိုထိမှန်သွားတဲ့တော့3 over ပါနော်ဖာထားခေါင်းချစ်တာဒီကနေဟဲ့လူပကင်ပြန်ဖြည့်တယ်ဟုတ်ကဲ့ပါမုံရွာသားတွေဟုတ်ကဲ့ပါကျွန်မကျွန်တော်တို့ဒီ light ထဲဟာပဲကြည့်ဖြည့်ကျွန်တော်မလွယ်ဘူးပြန်နော်ဒါမတူလည်းမထွားတော့အသေးပေးရမယ်မြန်မာလို့ကွာဟုတ်ကဲ့ပါနော်ချိုးချလိုက်ပြန်ပြီဗျာကြာချီကန်သွားခဲ့ပြီနော်ကန်ခွဲပြီးပိုက်တိုးသွားတယ်ဟယ်လိုညီလေးဆွဲမလားဘေးကြီးဆွဲမလားငါလေးကိုဆိုင်အောင်ခိုင်းလိုက်လေးငါလေးရပြီညီလေးโอเคโอเคဘာလဲမမဘေးနဲ့တော့ရတယ်တော့အောက်ပါလဲရှင်သာဟောดูจังหวะเก็บสะไปไง3เท่า3มัดโอบาเนาะโอ้แล้วอาจิตซอดซอดเบจิไม่ชิดอกอาจิยังไม่ได้ปั่นนะอะไร4ต่อ3ครับบูลีบายอ่ะจะเป็นคว้าเนี่ยทางการอาเจียนก็เป็นด็อกเตอร์เดย์ไลท์สอเฮ้ยญีเลยดีมากาเนไล่ละได้กองนี้โหไปไล่ได้ก็รู้เนี่ยตึ่มไม่อยากดิ4ต่อ3แกอำมัดก็เราจะ4-3บาโหดาเปลี่ยนมีโอเคจู5 3บาเนาะจู5จี้นี่ดิเบิกแม่มาหอดแห่ญาติอวายองเนี่ยแม่มาเนาะก็ต้องบอกว่าฟอร์มสิยังไม่มาจริงๆซ้อแล้วซ้อแล้วยิ้มซ้อแล้วครับกินสาขาแล้วเขียนใจดีใช้ได้เลยประสบการณ์ค่อนข้างน้อยครับห้าต่อสามฝึกผมจะต่อไปครับโอเคเจ้าเราห้าต่อสามเนาะเจ้าเราไฟต์ทรีบาร์เนาะกันคว้ยบีกองมาเนี่ยทรีไฟต์บาร์สังหามาเปล่าเลยนามินลีโอเคเปล่าสังหามาบาร์เนาะปุบูโรบักก็ยาดีละกูจีเลยไม่ย่าหรอกเปล่าเนาะปุบูโรบักเซชิปเปล่าเราไม่ไปมั้ยเนาะอ๋อปุบูโรบะ18ปีอ่ะล่ะปุบูโรบะ18ปีบาร์เด้ญีโกดิเนาะปุบูโรบะก็300ลောက်อีเนี่ยไม่อยากได้บ่าวญีนี่เนาะโอเคปุบู18บาร์เด้เปีย18เนาะปุบู18พ่นท่าบาร์เด้เนาะ1000อันนี่ 3,000 ที่พ่นท่าบาร์เด้เนาะค้ายก็อยู่มะโอเคซาบิปอกตัวกันเนี่ยตัว45บาร์เนาะเบกวินแล้วสรเราจะสวยแจ็บบาร์เนาะชุมบุรีสวยแจ็บมาบาร์เปีย18ပေးမယ်လို့တလီလောက်ရှာပေးပါအောင်ဟုတ်ကဲ့ပါ18 order ပေးပါတယ်เนาะဟုတ်ကဲ့ပါကိုကြီးရှာနေပါတယ်ကဲအမတ်ကတော့45ပါเนาะကြာချီချပေးလိုက်ပြီမာနေနာပြီကောင်းပါနဲ့ကြာချီကြက်ကြက်ဟုတ်တယ်ဘောဒီရေခရိုကเนาะကျွန်တော်ပုံမှန်လို့ကွဲနေအောင်မယ်เนาะတေချာကြည့်အောင်လေရှမ်းမလေးဟုတ်တယ်ညီလေး
ဟုတ်တယ်ဗျခရိုကလုံးဝသူကခရိုအလဲခရိုကြီးမဟုတ်ဗျသူကလိန်ယုံလေးလိန်တာပါခက်လိန်မှာတကယ်တော့ခရိုမစစ်ပါဘူးเนาะကဲပိုက်တို့သွားခဲ့တဲ့တော့ကျွန်တော်တို့အမှတ်ကတော့4 5ပါအတက်ကဲဟုတ်ပါပါဗျာเนาะကျွန်တော်တို့အမှတ်ကတော့တိတ်ပြီးတော့မကွာချားလာပါအောင်เนาะ4 5အမှတ်ကတော့ level လေးပဲသွားနေတာတွေ့ရပါတယ်เนาะ6 5ဟိုးဒါပြီးကြာချစ်ချပေးလိုက်ပြီးပူပူမာတင်လိုက်ပြီးကြာချစ်ကောင်းပါလေကြာချစ်ရဲ့ဘတ်ချီလည်းတက်ပြင်းအောင်ချားလို့မရဘူးကြာเนาะကြံပါလို့မရတယ်ကြီးရဲ့17ပါเดี๋ยวจะ17ป่ะเปียเนาะฮะต่อสิขยับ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 ฮะต่อสิโหราบีนี่เอาจ้าเดี๋ยวก้องมาเลยเปียเนาะปุ๊บๆงาบีนี่กวนซาบินอ่ะตลอดโหตั้วเลยเปียเนาะจรเราจรดามณีตะเนี่ยมาจรดาซ้อนน่ะแหละจรโกไดมั้ยดาปุ๊บๆโหตื่นไปท่าล่ะဖြစ်ไปเนาะดีบาวานี่ก็แค่ทวินีมากะแกมากะแกทวินีไปท่าล่ะวะเนาะปุ๊บๆเยอ่ำต้วยไม่ขอเน้อတော့ဗျာဟုတ်แกပါอีซาเปမျိုးเนี่ยซ้อยาได้ปวยกูเด้อ่ำไม่ไปซวยเยบูเด้ปุ๊บๆเยเด้ยั้นไล่ตาเด้ဟုတ်แกပါလို့ပြောท่ามาเนาะဟိုဘက်จี้ไม่ถั่วตาบอซี้เยอ่ำดูดาတော့มาดีอ่ะจี้จอသူတို့แช้นนี่กูอ่ะไปท่าล่ะဗျာကျွန်တော်မြန်မာကိုไปလို့မရแช้นချင်းချင်းတော့มาကျွန်တော်တို့300 500อ่ะไอ้လိုไปပြီးซวยတာတော့မရဘူးဗျာอ่ำดูတော့มาလေกูก็แลปวยซี้อ๋ออ่ำတော့ดีปวยอ่ะจี้อ่ะเราကျွန်တော်တို့ค้านเนี่ยแหละသူတို့กวนนี่ซีอ๋องတို့ဒါซ้อได้ตะโบลาတော့ไม่ติดอูဗျာมาเนทาบีกันคว้ยเปียมี่ก้องมาเนที่สลักคาเบอร์สิ4 4เต็มใจเลยครับโพบล่ะอะมาโพสิบาเนาะจารย์ครับสิกับมาล่ะมีกันเนี่ยต้องเอาลูกเสือวินเอาจี้อยู่แต่เดี๋ยวจี้มันทูไปเจื้อได้มาเนาะ4 8 7อ๋อซีดอแจ๊สโพเซฟมาเนาะจารย์โพเซฟมาเปียเนาะจารย์อะมาก็ชิวปุ๊ชาไลบีปูปูมาเรไลบีจาชิก้องมาเรโกบังก์นาวเทิงซาบิกะวินกုံกုံมาตลอดมายาปาบาระเนาะจินเรากုံซาบินก็တော့ตลอดกูก้องหมอนเลยโลပြောออกมาเปียสปิไม่ต้องมูเปียตัวอ่ะชิ้นโกเลเดปูเลเลนี่ดิเปต้องท่าล่ะตุ้ยอ่ะญามาอยู่จีนเนี่ยไม่ย่าတော့บ่าวกูยีเนาะเลเวลแม่ตองอ่ะก้องไล่ล่ะปูปูเยตะแกก้องลงมาเลยเปียเนาะไปกองท่องดิบาโลเอ้ยปิ้วนี่บาเด้โลเกไอ้เชิงทัวบีบ่ะเนาะจรเราเชิงก็แล้วไม่ไล่ดอกไอ้เยเป็ดบีทีมาเลยกว่าเด้หุเตโกอี้ไอ้เยแล้วไม่ว่าทะเยแล้วไม่อยากผิดบีโลโกอี้จี้อ่ะไม่ถั่วอู้ผิดนี่ดาบ่ะอ่ําตู่จี้จ่อบีซวยดาတော့ไม่ถั่วโลบะบักกินเนี่ยโกโบยี้เนี่ยขั่นเย็นตองนายเนี่ยไม่ลุบบาเนโกโบโบทุ้งเย็นโลเล่นเนี่ยกอกโลออบีบาเด้ออบีเมเล่นเนี่ยกาวเอเตจี้บลาวเลยบ่ะ17บาเนาะโกจี้เด้โหบักกันนี่แหละกัจจีตุฎะตุฎะขัดหลอกล่ะตูรู้ไม่ตีเนาะขัดมาเด้อ damage กัปบลูรู้ก็ตีมาเนาะตาตาอีเนี่ยตูบงบ้าขัดตาตาอีเนี่ยดีบักก็นิพพาบงบ้าขัดผู้เด้ไอ้นี่อปยาหยองณีลงสไตล์นี่โหวดหาดาเนาะมีตัวบีมาดินไล่เด้แกกันจริงก็တော့ไปโดตัวละဖြစ်တဲ့အတွက်9 4บาဟုတ်တယ်ဗျာเนาะปุปุရဲ့ควินซาเป็นนี่ကျွန်တော်လည်းမမြင်ဘူးသေးဘူးငါးဝင်းနေမှာပုပုစားပြီးတလောက်သွားမှန်းတော့ကျွန်တော်ခုမှမြန်ဝါထီနေမြင်တွေ့ရတာပါနော်ချုပ်မလို့တော့ဘူးဟာပုပုရေးတယ်ဟုတ်တယ်ဗျာနော်ကိုပကင်မာထားတဲ့ကြာသေးရောက်နေပြီဟာအားကြီးနေလို့ကျွန်တော်လိမ့်စာပို့ပေးလိုက်ပါမယ်လို့နော်ချူပူလီတဲကိုကောင်းအရောက်ပို့ပေးပါဟာလို့နော်တတ်သိပုပုထထိုးရမြန်မီကဲမာနေထားလိုက်တဲ့ကြံသွားပြီချင်းဟာကောင်းပါနဲ့ဒီတကဖိုက်တာနော်ဖြည့်ကန်သွားတာကဲခေါချိုးပါတဲ့ခေါချိုးပါတဲ့မရတော့မှာမြားတော်ငန်းကြီးနဲ့33ပြီးရင်တော့မှဟိုဘက်ကတကယ်ကုန်းမဲ့လူမရှိပါဘူးเนาะရှမ်းနေအောင်ပါပဲရှမ်းနေတော့ညင်သွားပြီဆရာမရဘူးလေအေးတော့33ပြီးရင်တော့မှဟိုဘက်ကတကယ်ကုန်းပေးမဲ့လူမရှိပါဘူးเนาะမာနေနာပြီဟောမိသွားပြီဗျာเนาะကျွန်တော်တို့ကန်ခွဲပြီဟာကောင်းလိုက်တာဗျာเนาะ5 9မှာဟုတ်တယ်ဗျာဒီဘက်တရားကတသားကြီးနဲ့ဝဝန်ဆော့ထားတာပါเนาะကျွန်တော်တို့ကွေးပကင်းနဲ့ကွေးမျိုးနဲ့ဆရာတစ်ဘက်ခတ်ရင်တောင်းနဲ့ရတယ်တဲ့ရှမ်းကိုမလုတ်ပါနဲ့ခတ်လို့ကတော့ရပါတယ်လို့နိုင်မနိုင်မဲမသိတာပါနော်ဥပုချုံမပေါ့ဘူးတဲ့ကျွန်တော်ကိုတဲ့မယုံမေးကြည့်တဲ့ဟုတ်ကဲ့ဘောဒီရေးမေးကြည့်လိုက်မယ်လို့ခိုင်းတွေချုပ်လေးတွေဟုတ်ကဲ့ပါအာမိသွားပြီပုပုဟုတ်တယ်လားလို့ကျင်းလို့ပုံမှန်တဲ့လားကောင်းပါတယ်ဗျာနော်ကိုဟာအကူကတော့တကယ်ဆရာကြီးတွေနော်
ပွဲကိုခဏကြည့်ရင်သိတယ်လေးစားတယ်ဟုတ်ပါတယ်ဗျနော်မာမီပကင်တော့အောင်မြင်ပြီတဲ့နောက်ပိုင်းမှာအခန်းမှာကိုတဲ့မကတ်တော့ဘူးဟုတ်တယ်လို့ဝမ်ဝမ်ဘသူနိုင်သားနဲ့တက်ခိုင်ဦးရေမေးပေးမယ်ကိုကွိဘသူနိုင်သားနဲ့တတားကြီးနဲ့တတားကြီးနိုင်သွားပါတယ်တဲ့ကိုတင်သူတင်ပါမယ်နော်အဆိုင်တို့နဲ့လည်းပွဲတွေကောင်းနေပြီတဲ့ထော်လီကွေးမယ်တဲ့โอเคညီလေးပြန်လာရင်ထော်လီကွေးမှလာခဲ့မယ်လို့နော်ထမင်းမှထားပေးပါတတားကြီးကောင်းထားပဲပဲဘိုက်စာနေပြီလို့ไทฟไฟเตอร์ก็ไทฟไฟเตอร์นี่อ่ะตอก้าบาลีนี่ล่ะแลไม่ติดรู้แหละជីเซ่တွေจองဖြစ်มั้ยแค่လို့ย่าล่ะย่าတယ်ပဲပြောတာဟုတ်တယ်ဗျာကောင်းလိုက်တဲ့ပူပူဗျာဂုံစာပြီးပိုက်တိုက်ပြီးလာတဲ့ချင်းကိုကျွန်တော်ပြောသလိုပဲဖတ်တရားကန်းချီမှာအလွမ်းနေဖြင်းနေစမ်းရင်လို့အေးအေးဆေးဆေးဖမ်းသွားတာတော့တကယ်ကိုလေးစားဖို့ကောင်းပါတယ်เนาะတွဲခေါ်လိုက်ပါဦးနဲ့တွဲခေါ်လဲမရဘူးလို့သူကလောလောဆယ်စိုက်တွဲနေလာနေတာလာခေါ်ပေးပါတဲ့လာပေးလာခေါ်ပေးမယ်လို့မာတင်နာကြံသွားပြန်ပြီကိုမတ်ပဲအိုးဝမ်းနီရောင်းနေတော့ဖက်ရှင်နဲ့ချမ်းနေလာတော့မှနောက်ကြကြည့်နေလာခတ်ပြီကိုကင်မနဲ့တွေ့တိုင်းပုံနိုင်လို့ထိုင်းဘက်ကရသေးလားတဲ့ထိုင်းဘက်ကလည်းမอยู่ပါနဲ့တော့လို့မြန်မာဘက်ကလည်းမရတော့ပါဘူးလို့ထိုင်းကကျွန်တော်တို့အမှတ်နည်းနည်းလေးကြွာသွားလို့ပါနော်10မှတ်5မှတ်ပါနော်တော့လာကြတဲ့ခင်ဗျာ။ဟောပါရင်။ကဲငားမဆယ်မှာပါနော်။ဘူဘူးကလည်းငြိမ့်နေတာပဲဟာတဲ့။ဘယ်နှလုံးတောင်းနဲ့ချလာလဲမသိဘူးတဲ့။အာကြီးနဲ့လို့။ဒီကောင်ဆက်လိုက်တော့ခိုင်းပြီးတော့ကားထဲမှာပိတ်ထားတာ။သူ့ဘော်ဒီပြောနေပါတယ်လို့ကိုဟာရီဒီမှာတနေကောင်ဆက်လိုက်တော့ကားထဲမှာတောက်ခိုင်းပြီးပိတ်အိတ်ထားတာ။มาเรนาบีจาชีก้องมาเรนโอเคตั้มไผ่บ่เนาะไผ่บ่บักอ่ะเดี๋ยวขอดูเดี๋ยวนี้ก็ไปเซฟกันเนาะโอเคไทนี่ก็เราจะตั้มไผ่มาล้วนป่ะตั้มไผ่มาล้วนไอ้นี่ตรงมั้ยเนาะเราพอซีเมนต์ตาแอคแบบนี้พอที่จะได้อ๋อก้องมาเลยไอ้ล้วนကိုဘကင်ကိုညကအိမ်မက်မတ်တယ်ဗျာတဲ့မလောက်ပါနဲ့လို့ကရင်လေးရေလို့နော်မနောက်ပါနဲ့လို့နတ်ဘငသေးတို့ပွဲဘယ်ကကြိုက်လဲကိုဟာဟာတဲ့ဩနတ်ဘကိုသေးတို့တဲပွဲရှိလို့လားကဲတော့ရှမ်းဂုံစာပင်ပြပေးမိဗျာနော်ဩဂွင်းနေထိုးကုန်ပြီဗျာနော်ဂွင်းပြောင်းထိုးထားပါလေကဲကြာချစ်ပိုက်တိုးသွားတာဖြစ်တဲ့အတွက်ကျွန်တော်တို့စစ်တန်းမှာမြန်မာတွေကအပေါ်ကပဲနေတယ်နော်ဆရာကြီးဘာစကားကြီးတော့လို့နော်ကူညိုပေါက်ကြရတယ်မမှန်ပါဘူးလိုက်တယ်လိုက်ပါတယ်မြန်မာတွေကကျွန်တော်တို့အပေါ်ကပဲနေတယ်ဆိုတော့ထိုင်းမတွေကကြဘယ်ကနေလို့တော့လို့မနောက်ဆန်းမနဲ့ဘရောက်ပန်းရဲ့တော့ဟုတ်တယ်ပြတန်းဖိုက်မှာရမ်းမိုက်နေနော်ကျွန်တော်တို့အခုကတော့စစ်ဖိုက်ဖြစ်သွားပြီကစကိုင်းတူလီစဲကူညိုလာတာလက်ပြပါလိုက်တာကပတိယပြည်မျိုးမနှမ်းဖာမှာလာမှာပါတယ်ဗျ။အရာတော့အဲကဲလက်ကိုထီးသွားတာဖြစ်တော့ဒိုင်ကတော့ကျွန်တော်တို့ဟောင်းမောဖန်းထားပါတယ်။ဟုတ်တယ်လို့တန်းဖိုက်မှာနွားဟိုက်နေပြီ။ခုကတော့ကျွန်တော်တို့လက်စစ်ဖြစ်သွားပြီနော်။တမန်လားနှမ်းလားပဲ။အဲ့တော့အဲ့ပါပဲ။ကြီးစစ်နှစ်ထီးခါစစ်တော့ဟုတ်ကိုပကင်းနဲ့စမ်းချောခေါ်ပါလေ။နောက်တာပါလို့ကဲစာပြီးပေါက်သွားပြန်ပြီဗျာနော်11 10ပါနော်ကျွန်တော်တို့ဟုတ်ပါတယ်ကိုကြီးလို့ကျွန်တော်ရန်ကုန်မှာပြန်ဆောင်ခဲ့တဲ့စမ်းချောင်းကပန်းချောင်းနဲ့ကော်မလေးကိုလည်းအရန်လွမ်းချောင်းနေပြောချင်ပါတယ်နော်ကဲတော့စစ်ပါပြီးတော့ဒီဘက်ဆောင်ချင်းတော့ခက်တော့ဟိုလည်းကဖိုင်လောင်းဒူးရရှိတဲ့ကောင်မปุปุเนี่ยสารันตลอดชีว่ะเนาะปุปุเนี่ยจนชวยพี่ตามาชินทัวกัดတော့บาဖြစ်တယ်လို့လားကိုဘကင်ရဲ့တယ်ပွဲလေးမရှိဘူးလားဗျာတယ်မရှိဘူးညီလေးရေကိုဘကင်ချင်းမခတ်တော့ပါအောင်เนาะไลฟ์ပဲလွှင့်มาတော့မယ်လို့ကိုနေရာကိုတည်သွားပါ යි เนาะအဲ့ဒီထိုင်းတွေအတွဲကိုသူ့လက်နဲ့ဘကင်ချပါတယ်မလုံးပါနဲ့ဆရာရေเนาะခြေကားလေးပါရောင်းပြန်လာပါလိမ့်မယ်လို့ကဲပုတ်ထားပြီปุปุဒါဆိုရင်ဟာပါသွားပြန်ပြီဗျာဟာကောင်းပါနဲ့အဲ့လိုဘောเนาะစကိုင်းသူလေးတရပီယာရွှေပန်းကုန်းသူလေးပါတယ်။အော်ရွှေပန်းကုန်းကျွန်တော်ရောက်ဖူးပါတယ်ဗျာနော်။ကျွန်တော်တို့တမယိုးတို့နော်ရွှေပန်းကုန်းတို့ရွှေဦးကြတို့ရောက်ဖူးပါတယ်ကျွန်တော်တို့အရာတော်သူလေးဖြစ်နေတာပေါ့နော်ကျွန်တော်လည်းအရာတော်သားပါနော်။ကဲဝေးသွားခဲ့ပြန်ပြီဗျာနော်။
တော့ဒီစာကိုတေချာဖတ်ပေးပါဟာတဲ့ကျွန်တော်နောက်တစ်လုံးနဲ့ဖတ်ပေးမယ်နော်အဲ့ဒီစာကိုကျွန်တော်တို့တေချာဖတ်ပေးပါမယ်နော်ပရိသတ်တွေတောင်းဆိုရင်တော့ကျွန်တော်လည်းကြောင်းပြူအောင်ကိုနော်ကတတ်တဲ့မင်းသားဖြစ်နေလို့ကပြပါမယ်အဲ့ဒီမန့်ကိုနော်ကတော့လေးမင်္ဂလာပါလို့နော်ဒီစာကိုတဲ့တေချာဖတ်ပေးပါတဲ့ကျွန်တော်တို့ဖတ်ပေးပါမယ်နော်ဟုတ်စစ်ပဲထပ်ဘူဘူးနဲ့ကျွန်တော်ရွှေပြည်သာဘတ်ချင်းသွားခတ်တုံးကကျွန်တော်ကရှေ့ကကာမောင်းဗာလေကျွန်တော်ကရှေ့ကကာမောင်းတာလေစိတ်မဖြောင့်ဘူးတဲ့အဲ့ကောင်ကသူ့စော်လေးနေတဲ့ကားနောက်ခန်းထဲမှာစော်နဲ့ကစင်ရိုက်ပြီးလိုက်နေတာတဲ့မယုံဗာလေမယုံဗာလေမယုံမေးကြည့်ပါတဲ့အတော်ဆိုးနေပြီလို့အဲ့လိုမျိုးဟာတွေကိုမန့်နေမှာဝင်မန့်ရသလားလို့အတော်ဆိုးနေပြီနော်စီဘီကိုကြွပါတယ်ကွေးမျိုးထံကိုဆက်တယ်ပါတဲ့ပေါက်ကရတွေတက်တက်ပဲလို့ဒီနေ့ရတော့နော်ကဲကျွန်တော်ပူပူရဲ့ဘယ်လိုင်းမှာစပစ်တလုံးပေါက်သွားတာဖြစ်တဲ့အတွက်7 11မှာနော်ကျွန်တော်တို့ဘန်ဘီကတော့စပိုးပကင်းရဲ့ရွှေပြည်သားကကတ်တဘိုးကိုတိလာတယ်အရန်ကောင်းတယ်ပြောလို့တယ်မတိဘူးဗျကျွန်တော်မြန်မာပြည်ကြေးသားတွေတော်တော်များများကိုထိုင်းရောက်မှပဲတော်တော်လေးတိခဲ့တာပါနော်ကျန်ကုန်တို့ဘကိုးတို့ကျွန်တော်တို့အိုက်ဘတ်တွေအားဟာတွေကျွန်တော်တောင်ကူတို့เนาะကျွန်တော်တို့ပြီးရင်ကျွန်တော်အဲဒီမွန်ပြည်နယ်ဘက်ကဖိုက်တာအများစုရောလက်မတိဘူးဗျကျွန်တော်တို့ကနေရှင်နယ်ပဲကစားခဲ့တာဆိုတော့ကျွန်တော်တို့စကိုင်းတိုင်းနဲ့ဒါပြီးရင်လက်ရွေးစင်တို့ပါတွေအဲ့လောက်ပဲတည်တယ်ဗျเนาะခြေသားတွေအဲ့လောက်မတည်ဘူးဗျဒီနေ့တော့ငသေးကိုငကြဲဖုတ်သွားတယ်ဟုတ်ကဲ့ပါကဲပိုက်ကောင်းထောက်ပြီးစာပစ်တည်သွားတဲ့အတွက်ကျွန်တော်တို့7 11မှာเนาะရှော့မတွန်းနဲ့လှုပ်ထားတယ်ဟုတ်တယ်ညီလေးလေဝဲရေတို့ idol လေးရေနော်ချက်တော့ဖက်ချက်တော့ဆက်ပဲကိုပကင်ချင်းခန့်နေကစုံကင်းလဲကုံတော့မယ်တဲ့ဟုတ်တယ်တို့တကယ်ပါအားလားကိုပကင်ရေးတဲ့မနဲ့တော့ဝါတော့ကွင်းလာအောင်ပါလားတဲ့ဟုတ်ကဲ့လာမှာပါဗျနော်တွေ့ရင်ခေါ်ပါပြောပါနှုတ်ဆက်ပါမုံနေလဲဝဲကြွေးပါအေးတွေလဲတိုက်ပါနော်ဘီယာတွေပါတွေတိုက်เสียမလို့ပါဘူးတို့ချင်းမွဲတွေကိုအကျွေးလောင်းလို့ရလာတယ်ထိုင်းဘက်ကလိုချင်လို့တဲ့ဘောစီရေမနောက်ပါနဲ့လို့ကိုရွေးရေနော်ဒါနောက်တယ်နော်ပန်ด้วยครับဘလောက်ကြီးလဲတဲ့ဟုတ်ကဲ့ဒီပွဲကကျွန်တော်တို့အလဲတဲကြီး17ပါနော်လာတော်သွေးပါလို့လာမသိဘူးတဲ့စကားကကျွေနေရောပဲတဲ့အဲ့လိုမျိုးလည်းမဟုတ်ပါဘူးအရာတော်နဲ့လာတော်နဲ့ကနည်းနည်းတော့နှီးပါတယ်နော်စကိုင်းတိုင်းချင်းတူလို့ဖြစ်ပါလိမ့်မယ်ဗျာနော်ชิโอဖြုတ်ချတာကောင်းလိုက်တာဗျာเนาะကောင်းပါတယ်จาชิအထာတိနဲ့จาชิရဲ့ဖွားတွေလည်းတကယ်ကိုပြက်သားနေဗျာเนาะဟိုဘက်ကပူပူရဲ့အကျွတ်အယွတ်နဲ့ဒါနုထွားနေတဲ့တဲချင်းတွေလည်းတကယ်ပါเนาะဆယ်ချင်းဆယ်ဖို့ဆိုတာမလွယ်ဘူးဗျာပါလေကားဆရာကိုမေးပေးပါတဲ့ကောင်းမလေးခေါ်လာသေးလားလို့တဲ့မေးပေးပါမယ်လို့ကဲจาชิရဲ့ဘဲချေကွင်းမှာတက်ပြီမဲ့အမြင်ကြီးမတက်ခဲ့ဘူးเนาะကိုပကင်းနဲ့ဝါတော့ကွင်းလာခဲ့တဲ့အေးလေးတိုက်မယ်တဲ့မုံလေးကျွေးမယ်တဲ့ဟာအဲ့မန့်ကတော့လုံးဝကြိုက်သွားပြီဗျာနော်မနေ့ကစုံမယ်ဗျာနော်ကျွန်တော်တို့အေယာဝတီတိုင်းကတဲ့ဘာလဲမသိဘူးနော်အေယာဝတီတိုင်းကချင်အေယာဝတီတိုင်းကချင်းလောမှာတဲ့ထိတ်တီးကိုထိတ်တီးကိုတိလာကိုမသိဘူးဗျာနော်ကွင်းကဘယ်နေရာလဲအကိုတဲ့နေထလင်းရေမင်္ဂလာပါကွင်းကညီလေးချုံပူလီဆွဲကြက်မှာပါနော်ညီလေးချွန်ပူလီဆွဲကြက်မှာပါနော်။နောင်ကယ်ကွင်းနဲ့မလန်းမကန်းလေးပါနော်။ကဲစာပေပြောင်းထိုးတာပြီ။ခေါင်းနဲ့တိုက်တဲ့ဝေးသွားခဲ့ပြီဗျာနော်ကျွန်တော်တို့။ကဲစနမတ်ကျွန်တော်တို့ခုနမတ်ပါ။ညည့်အပေးရတာခေါင်း။ဘေးကြည့်လည်းမရဘူး။ကျင်းနောက်ဖက်တနည်းနောင်ကြီးအိမ်သားလေးပါအကိုရေးတဲ့ဟာမင်္ဂလာပါညီလေးရေနော်။အရာတော်သားတွေဒီမှာလာစုံနေပြီနော်။အပေးပါလို့လိုင်းရှယ်လေးနဲ့လည်းကူညီပါအောင်နော်ကျွန်တော်ကတော့အရာတော်ကပါနော်ဟာဒီနာပြီကောင်းလိုက်နဲ့ဗျာမြန်မာတွေအားပေးနေကြတော့ဘုဘချမ်းပါလေအမှန်ပြောပေးလေတဲ့ဟုတ်ကဲ့ပါအမှန်ပြောနေပါတယ်နော်မနက်ဖန်ပွဲကောင်းလို့ရှိလာကိုပကေဟုတ်ကဲ့မနက်ဖန်အသေးကောင်းလို့ပွဲတောင်းလာတဲ့ပွဲကောင်းနေနော်စကြာပေါ်တဲ့ဝါတော်ထဲမှာတည်ထားပါတယ်ဗျာပွဲကောင်းနေပါနော်ကိုမင်းသားကြီးကောင်းကောင်းထက်လင်းကဘလူးတူတအောင်အောင်တို့ပဲဖြစ်ပါတယ်နော်တခြားဆက်ပွဲတွေလည်းအများကြီးရှိပါတယ်လှိုင်းသာအကြောင်းသားတို့ဂရုလည်းတိုင်သာအဖွဲ့တွေလည်းချုံမူလီကိုရောက်နေပါပြီနော်ဖြစ်နေတော့ဖြစ်နေကိုပကင်းရဲတဲ့ချုံမူလီရောက်ရင်ဖာယုံလိုက်ပို့မယ်တဲ့ဖာဘယ်ဖာတော့လို့ဘီယာဖာလားဖာဖာတော့ဒါလောက်တာနော်
ထိုင်းချုပ်ကိုက်နေပြီတဲ့ကဲစားပြီးတလုံးပေါက်သွားခဲ့ပြန်ပြီဗျာနော်အားနည်းနည်းအားနည်းနော်ပေဖန်းကြီးအားနည်းနည်းနေတယ်ချွာပူပူကမင်္ဂလာပါကိုပကင်းနဲ့ကြာသေးရောင်းနေလားဟုတ်ကဲ့ကြာသေးတွေကုန်နေတော့ပါနော်ကိုဟိတ်ထရရေးလို့နောက်တယ်လို့နော်မာတင်ပေးလိုက်ပြီးကြာချီးပိုက်တို့သွားပြန်ပြီဗျာနော်ကဲ9 point လားမသိဘူးဗျာထိုင်းထိပ်သီးဒီမှာမဟုတ်ရင်မြန်မာချုပ်ကိုမနိုင်ဘူးတဲ့ဟုတ်ပါတယ်နော်စောင့်ကြည့်ရတာမတန်ဘူးတဲ့အေးစေးနိုင်နေတာကိုတဲ့ဟုတ်ပါတယ်နော် I'm going to see 9 ကဲတို့ကျွန်တော် 9 ဟုတ်ပါဗျာနော်ဒီနေ့ရပါညရပြီးကြာမှစွဲဘောင်းမနဲ့ကြာချီရောပေါ့ဗျာကုမဘာဘာလဲမသိရင်မြောင်ဆောင်နေတယ်ဩအာကြီးနေလို့44 fighter နှာခေါင်းကိုထိထားတယ်ဟုတ်တယ်ဗျာနော်မိသွားပြီကြာချီ left low why မနော်ကျွန်တော်တို့ကြာချီကတော့မန္တလေးမဟုတ်ဘဲနဲ့ကျောက်ဆယ်နဲ့ပဲမိသွားခဲ့ပြီဗျာနော်ဘာပဲဆက်ရလဲကောင်နော်ကြားမှလည်းမချော Champion Game Champion Game 64 9 ဒီစီလေးကဟိုဘက်သွားတော့လို့နန်ဒူးနေပါလေဖြစ်တော့ကဲစင်ထွက်သွားပြန်ပြီရသေးတယ်ကြာချေးချပေးလိုက်ပြီ Happy Birthday to you ကဲပွဲရတော့ချုပ်လဲပြီးဆုံးသွားခဲ့ပါပြီအလဲ